လော်ဒကြီးလုံးမိရင်ဘာတွေဖြစ်မလဲနျူကလ িয়ার ဒုံးကြီးတွေအကြောင်းကိုဟောလိဝုဒ်ရုပ်ရှင်တွေမှာမကြာခဏကြည့်ဘူးကြလိမ့်မယ်လူဆိုးကဒုံးကြီးတစ်ခုကိုအပိုင်စီမြို့တွေကိုဖောက်ခွဲပစ်မယ်ဘာညာနဲ့အကြက်ကင်နဲ့ဇလန်းမျိုးတွေအဲ့လိုရုပ်ရှင်တွေကတိတ်တော့ကြောက်ဖို့မကောင်းလာဘူးတကယ်မဟုတ်ဘူးဆိုတာကြည့်တဲ့သူတွေကသိနေတာကိုဒါပေမဲ့1983ခုနှစ်တုန်းကဆိုလို့ရှိရင်ရုပ်ရှင်တွေကလို့တကယ်ဖြစ်တော့မလို့နည်းနည်းလေးပဲလိုတယ်ပြီးတော့တကယ်အဖြစ်ပြက်ကရုပ်ရှင်တွေအများကြီးဆိုးတယ်တကယ်အဖြစ်ပြက်မှာဒုံးကျည်တစ်ခုတည်းမဟုတ်ဘူးနျူကလ িয়ার ဒုံးကျည်ရာပေါင်းများစွာတနိုင်ငံနဲ့တနိုင်ငံသူအရင်ပြစ်မယ်ငါအရင်ပြစ်မယ်ဆိုပြီးအမေရိကနဲ့ဆိုဗီယက်ရုရှားနှစ်နိုင်ငံဒုံးကျည်ပေါင်းများစွာကိုအသင့်ပြင်ထားခဲ့တာအနှစ်30လောက်ရှိသွားပြီလေဟိုဘက်ကပြစ်တော့မယ်လို့နှစ်ဖက်စလုံးကထင်နေတယ်။ဘယ်သူကအရင်ပြစ်မလဲစောင့်နေကြတာ။နှစ်နိုင်ငံရဲ့လက်ထဲမှာကင်ထားတဲ့နျူကလ িয়ার ဒုံးကျည်တွေကိုသာအကုန်ဖောက်ခွဲပစ်လိုက်မယ်ဆိုရင်ကဘာကိုအခါ20ဖျက်ဆီးလို့ရတဲ့တယ်။ဒုံးကျည်တွေအကုန်လုံးကနှစ်နိုင်ငံစလုံးရဲ့မြေအောက်စခန်းတွေထဲမှာအဆင်သင့်။1983ခုနှစ်မှာဆိုဗီယက်တွေဘက်ကနေအိုကီယိုလို့ခေါ်တဲ့ကွန်ပျူတာအချက်ပေးစနစ်တစ်ခုကိုထွင်လိုက်တယ်။အမေရိကန်တွေဘက်ကနေဒုံးကျည်လွတ်လိုက်ပြီးဆိုတာနဲ့အဲ့ဒီကွန်ပျူတာစနစ်ကဆိုဗီယက်စစ်တပ်ကိုချက်ချင်းအသိပေးနိုင်တယ်။တာမန်လူသားတွေထက်စိတ်ချရတဲ့အမှားလုံးဝမလုပ်တတ်တဲ့နောက်ဆုံးပေါ်ကွန်ပျူတာစနစ်ဆိုပါတော့1983စက်တင်ဘာ26ရက်အိုကီယိုစနစ်ကိုစောင့်ကြည့်ဖို့အတွက်စတန်နစ်စလက်ပက်ထရော့ကိုတာဝန်ပေးထားတယ်။ပက်ထရော့ကဆိုဗီယက်လေတပ်ခံစစ်ရဲ့ဗိုလ်ကြီးစတေမာ26ညတကောင်ကြော်ကြော်မှာအချက်ပေးခေါင်းလောင်းတန်နေမိလာတယ်။အရေးပေါ်မီးတွေလင်းလာတယ်။အမေရိကန်တွေဘက်ကနေဒုံးကျည်တစ်လုံးပြစ်လွတ်လိုက်ပြီလို့ OKO ကွန်ပျူတာကတတိပေးတယ်။ OKO ထိန်းချုပ်ခန်းထဲမှာရှိနေကြတဲ့ဆိုဗီယက်အရာရှိတွေအကုန်လုံးချက်တေးသွားတယ်။အဲ့ဒီအချိန်မှာနောက်ထပ်အချက်ပေးမီးတွေလင်းလာတယ်။ဟိုဘက်ကဒုံးကျည်တစ်လုံးထက်လွတ်လိုက်ပြီဆိုပြီးအချက်ပြတယ်။ပြီးတော့နောက်ထပ်ဒုံးကျည်တစ်ခုပြီးတော့နောက်တစ်ခုစုစုပေါင်းနျူကလ িয়ার ဒုံးကျည်5ခုဆိုဗီယက်ကိုအမြစ်ဖြုတ်ဖို့ဒုံးကျည်တွေစုပြုံလွတ်လိုက်တာပက်ထရော့ကိုအထက်ကအမိန်ပေးပြီးသားအဲ့ဒီလိုဖြစ်ခဲ့ရင်ဖုံးကိုအ мян ကောက်ကင်တည်င်းပို့ရမယ်ကိုဘက်ကနေချက်ချင်းပြန်ပစ်ဖို့စီစဉ်ရမယ်အ мян ပြန်မပစ်ဘဲစောင့်နေလို့ကြာသွားရင်အမေရိကန်ဘက်ကဒုံးကျည်တွေရုရှားခံစစ်စခန်းတွေစီကျလာမယ်ရုရှားတနိုင်ငံလုံးပြာဖြစ်သွားမယ်လူတွေတန်းပေါင်းများစွာသေမယ်မသေးပဲကြံခဲ့တဲ့သူတွေလည်းအမေရိကန်လက်အောက်ကိုရောက်သွားမယ်ပက်ထရော့ကိုပေးထားတဲ့အမိန့်ကရှင်းတယ်ဒါပေမဲ့ပက်ထရော့အမိန့်ကိုမနာခံခဲ့ဘူးဘာတုံ့ပြန်မှုမှမလုပ်သေးပဲသူခဏငြိမ်ပြီးစဉ်းစားတယ်ပြီးတဲ့အခါဘသူမှမလုပ်ရတဲ့အရာကိုသူလှုပ်လိုက်တယ်ကွန်ပျူတာကိုလုံးဝမယုံရဘူးလို့ဆုံးဖြတ်လိုက်တာကွန်ပျူတာစနစ်ထက်လူသားတစ်ယောက်ရဲ့စင်ကြင်တုံတရားကိုပက်ထရော့ဦးစားပေးလိုက်တယ်ပက်ထရော့စဉ်းစားတယ်ဆိုဗီယက်ကိုအမြစ်ပြုတ်အောင်လုပ်မယ်ဆိုရင်ဟိုဘက်ကဘာလို့ဒုံးကျည်5ခုပဲလွတ်လိုက်တယ်လဲပက်ထရော့ဖုန်းကိုကောက်မကင်ဘူးတင်းမပို့ဘူးအချိန်ကြာလာတာနဲ့အမျှသူ့တကူလုံးချွေးတွေရွှဲလာတယ်ဆက်ထင်းချုပ်ခန်းထဲကလူတွေကလည်းပက်ထရော့ကိုကြည့်ပြီးအသက်ရှူဖို့မေ့နေကြတယ်ခဏလောက်ကြာတော့မှတကယ်အဖြစ်မှန်ကိုသိရတယ်မြေပြင်ရေဒါစနစ်နဲ့ဂျိုရုတွေကနေပေးပို့တဲ့သတင်းအရဆိုရင်အမေရိကန်တွေဘက်ကနေဒုံးကျည်လွတ်လိုက်တာမတွေ့ရဘူးအမှားလုံးဝမလုပ်တတ်ဘူးဆိုတော့ကွန်ပျူတာစနစ်ကမှားနေတာတိမ်မြင့်နေကြားကဖောက်ထွက်ဝင်လာတဲ့နေအလင်းတန်းကိုဒုံးကျည်လို့ထင်သွားတာဖြစ်တောင့်ဖြစ်ခဲ့ပါပဲအချိန်တန်းမှာတစ်ခါလောက်သာဖြစ်နိုင်တဲ့အမှားမျိုးဆိုဗီယက်ကိုအမေရိကန်တွေကဒုံးကျည်နဲ့မပစ်ခဲ့ဘူးဒီလိုပဲပက်ထရော့ဆိုတဲ့လူတစ်ယောက်ရဲ့ကျေးဇူးကြောင့်ဆိုဗီယက်ဘက်ကလည်းအမေရိကကိုဒုံးကျည်နဲ့ပြန်မပစ်ခဲ့ဘူးဒီအကြောင်းကိုနှစ်တော်တော်များများကြာမှလူတွေသိခွင့်ရတယ်ကုလသမဂ္ဂက2006ခုနှစ်မှာပက်ထရော့ကိုဖိတ်ခေါ်တယ်ကမ္ဘာနိုင်ငံသားစုပေးတယ်သူဆုံးဖြတ်ချက်တစ်ခုကကမ္ဘာကိုကယ်တင်နိုင်ခဲ့တယ်လို့ပြောရင်လွန်မလားဆိုဗီယက်တွေကသာအမေရိကန်တွေကိုဒုံးကျည်နဲ့ပြန်ပစ်မိရင်ဘလို့ဖြစ်သွားမလဲဆိုတာကိုရုရှားဗိုလ်ချုပ်တယောက်ကရှင်းပြဘူးတယ်ပြင်သစ်နိုင်ငံတစ်ဝက်ဂျာမနီနိုင်ငံတစ်ဝက်
အမေရိကန်နိုင်ငံ30ရာခိုင်နှုန်းလောက်ပြီးတော့ပြည်တိုင်နိုင်ငံတစ်နိုင်ငံလုံးပျက်စီးသွားနိုင်တယ်။ဘာကြောင့်ဒုံးကျည်နဲ့ပြန်မပြစ်ခဲ့သလဲဆိုတာကိုပက်ထရော့ကိုမေးတော့သူရှင်းပြပုံကသင်ခန်းစာယူဖို့ကောင်းတယ်။အခုခေတ်ရဲ့နည်းပညာတွေကြားမှာကျင်လည်နေတဲ့ကျွန်တော်တို့အဖို့ပိုပြီးအတူယူသင့်တယ်။ပက်ထရော့ကပြောတယ်။ကွန်ပျူတာဆိုတာမျိုးကတွက်ချက်တက်တဲ့ဆက်တစ်ခုတက်တက်ပဲ။သူ့မှာအုံနောက်မရှိဘူး။ဘာမြင်မြင်ဒုံးကြီးလို့ကွန်ပျူတာကထင်သွားနိုင်တယ်တဲ့ဒါကဘာကိုကဲတင်ခဲ့တဲ့လူတယောက်စီကစကားနော်ကွန်ပျူတာဆိုတာလူဆိုးလည်းမဟုတ်လူကောင်းလည်းမဟုတ်ဘူးသူ့မှာအုံနောက်ကိုမရှိတာဒါပေမဲ့ကျွန်တော်တို့မှာအုံနောက်ရှိတယ်အသက်ရှူတတ်တယ်ဒီတော့ဖြစ်သမျှအပြစ်ဟာကျွန်တော်တို့အပြစ်ပဲဖြစ်လာမယ်ဒါကြောင့်အချိန်နည်းနည်းလေးယူပြီးစဉ်းစားတတ်တာဟာတိတ်တန့်ဖို့ရှိတယ်အလောတကြီးလုံမြင်ဘာတွေဖြစ်မလဲအလောတကြီးလုံမိရင်ကဘာတော်ပြတ်သွားနိုင်တယ်ဒီအကြောင်းအလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်